ဝန်ထမ်းတွေကိုဒကြံပိတ်ရခရီးမသွားဘူးတမနာယုံကတားမြစ်လိုက်တာကြောင့်လက်မှတ်ဝယ်ယူထားသူတွေကိုလက်မှတ်ခပြန်ပေးတာဒါမှမဟုတ်2020ခုဒီစဉ်းစားဝင်ပြတာတွေလုပ်ပေးဖို့နေပြည်တော်ကောင်စီရဲ့မတော်ရင်လုပ်ငန်းပေါင်းစုံထိန်းသိမ်းရေးကော်မတီကရှင်းလင်းတွေကိုညွှန်ကြားထားတယ်လို့သိရပါတယ်။ဒီခုလိုညွှန်ကြားတာကိုစာနဲ့တရားဝင်မထုတ်ရသေးပေမဲ့လာတိုင်းသူတွေကိုတော့ရှင်းပေးနေပြီးဒီခုလို
ตัวเนี่ยไลน์นี่ก็เลยมาท้าเลยอดีตคยเตยนี่ล่ะแล้วมาจุဖြတ်တဲ့ကိစ္စတွေတင်းညတ်အတွက်จุဖြတ်ကြတော့จุဖြတ်တဲ့ကိစ္စတွေမှာအခုမထွက်တဲ့အခါကြတော့အဲသူတို့မနစ်နာအောင်ဆောင်ရွက်ပေးဖို့ပေါ့မနစ်နာအောင်ဆောင်ရွက်ပေးဖို့ဆိုတော့လုတ်ပေးနေတာတော့နှစ်ပိုင်းရှိတယ်ပေါ့တစ်ပိုင်းကကြတော့တချို့ไลน์တွေကဝေကိုချက်ချင်းပြန်အနာရှိတယ်တချို့ကြတော့လည်းရက်လေးချင်းလိုက်တာပေါ့လေသူတို့ရှ
ဒီနှစ်ထောင်နှစ်ဆယ်ဒီဇင်ဘာလအထိပေါ့အဲဒီမှာတို့ပြန်မဲ့အချိန်သွားမဲ့အချိန်ကိုကြိုတင်ပြီးတော့တို့တောင်ဆယ်ဆယ်ဆောင်ပေးဖို့ဆိုတော့အဲ့လိုနှစ်ပိုင်းရှိတယ်ခင်ဗျ။ရစီကလက်မှတ်တွေကိုပြန်တောင်းလို့မရရင်မထတာကိုလာရောက်တိုင်ကြနိုင်ပြီလိုအပ်လာရင်ဂိတ်ပိတ်တိတ်နဲ့ဒီအရေးယူမှာဖြစ်ပြီးတော့ရုံးဖွဲ့တွေနေနဲ့20လေးနိုင်အချိန်ပြည့်ရှိတယ်လို့လည်းဦးအောင်ကျ
ညရှိနိုင်အထိတမှာဒါမှုအလက်နဲ့ဝင်ရတယ်လို့ကျန်တဲ့ရုံးဖွဲ့ပေါ့နော်အဲဒါတော့ရုံးဖွဲ့တွေကလည်းနှစ်လေးနိုင်ရှိပါတယ်ရှိတဲ့အခါမှာလာပြီးတော့တရေဘုတ်နိုင်တယ်တိုင်ကြားနိုင်တယ်ကျွန်တော်ချက်ချင်းဒါအစင်ပြောင်ဆောင်ပေးမယ်ဟုတ်ပြီချက်ချင်းစင်ပြောင်ဆောင်ပေးလို့အဲ့ဒီရင်လိုင်းတော့ပေါ့အဲ့ဒီရင်ကပြန်မပေးရင်တော့ကျွန်တော်တို့ကဒါနေပြီးတော့ လိုအပ်ရင်လိုင်းပိတ်သိမ်းတဲ့ဒီဆောင်လို့ရပါတယ်။နေပြီးတော့ကိုအခြေပြုပြီးပြည့်စွဲတဲ့ရင်လိုင်း29လိုင်းနဲ့အခြားအခြေပြုရင်လိုင်း83လိုင်းရှိတာကြောင့်စုစုပေါင်းရင်လိုင်းတရာကနေမြို့ပေါင်း50တမြို့ကိုပြည့်စွဲနေတယ်လို့သိရပါတယ်။မက်စလာ9ရက်နေ့စီးရင်အရာရင်လိုင်း39လိုင်းကရန်နာထားပြီဖြစ်ပါတယ်။ကျွန်တော်တန်းထိုက်အောင်ပါခင်ဗျာ။